India နိုင်ငံနောက်ပိုင်းမှာကြိုးတရပြတ်ကျမှုကြောင့်လူပေါင်း130ထပ်မံတေဆုံးခဲ့ကြောင်းသိရှိရပါတယ်။ဝန်ကြီးချုပ်နာယန်ဒရာမိုဒီရဲ့ဇာတိပီနယ်လေးဖြစ်တဲ့ Gujarat မှာလူရေစီကနေတော့အောက်တိုဘာ30ကကြိုးတရပြတ်ကျခဲ့တာဖြစ်ပါတယ်။ဒီပါဝလီပွဲတော်ကာလဖြစ်တာကြောင့်ကြိုးတရပေါ်လေပတ်သူတွေစီကနေတဲ့အချိန်မှာအခုလိုမတော်တဆဖြစ်ရဆိုကြီးပေါ်ပေါက်ခဲ့တာပါ။မော်ဘီမြို့မှာတည်ရှိတဲ့ကျိုးတရပြတ်သွားခြင်းတရားပေါ်မှာရှိနေသူတွေရာနဲ့ချီပြီးရေထဲပြုတ်ကျကုန်ပါတယ်။အဲဒီနောက်လူပေါင်း80ကျော်လောက်ကိုကယ်ဆယ်နိုင်ခဲ့ပေမယ့်ညအမှောင်ကြီးစိုးသွားခြင်းမှာကယ်ဆယ်ရေးဆက်လက်ဆောင်ရွက်ဖို့အခက်တွေ့ခဲ့ကြောင်းတာဝန်ရှိသူတွေကပြောပါဗျ။အောက်တိုဘာ31ရက်နေ့ပိုင်းထိချင်းနေရီရရုပ်လောင်း130လောက်ရှာတွေ့ထားပြီးဖြစ်ပြီးတော့နောက်ထပ်ပျောက်ဆုံးနေသူတော်တော်များများရှိသေးတယ်လို့ဆိုပါတယ်။ဒီဆုံးသူများစုဟာကလေးတွေအမျိုးသမီးတွေနဲ့အဖွားအိုတွေဖြစ်တယ်လို့လည်းသိရပါဗျ။အဲဒီဂျိုရာကိုကိုလိုနီခေတ်19ရာစုကာလမှာတည်ဆောက်ထားခဲ့တာပါ။ကြံ့ခိုင်မှုအားနည်းလာတဲ့အတွက်အကြီးစားပြင်ဆင်မှုတွေပြုလုပ်ပြီးဂျိုရာကိုပြန်ဖွက်လက်ထားတာတစ်ပတ်လောက်ပဲရှိသေးတယ်လို့ဒေသခံတွေကပြောပါရယ်။ဒါပေမဲ့လူတွေအများအများတတ်လိုက်တဲ့အခါမှာတော့ဒရားကတောက်မခံနိုင်ပဲပြုတ်ကျခဲ့တာလို့ယူဆရပါရယ်။ဂူဂျာရက်ပြည်နယ်ဝန်ကြီးချုပ်ဘူပန်ဒရာပတ်တဲကအခင်းဖြစ်ရာနေရာကိုကိုရိုင်းသွားရောက်ပြီးတေဆုံးသူတွေရဲ့မိသားစုတွေကိုအားပေးတွေ့ဆုံခဲ့ပါရယ်။ပတ်သက်ကတည်ဆုံးသူတူစီအတွက်ပြည်내ဆိုးရွားကနစ်နာခြင်း UP လေးသိန်းထောက်ပံ့သွားမယ်လို့ကတိပြုပါရယ်။နိုင်ငံဝန်ကြီးချုပ်မူရီကလည်းဘိုဟိုအစိုးရအနေနဲ့တည်ဆုံးသူတွေရဲ့မိသားစုတွေကို UP 2သိန်းစီတီးခြားနစ်နာခြင်းပေးမယ်လို့ကြေညာခဲ့ပါရယ်။ရဲတွေကတရားပြုတ်ကြတဲ့အကြောင်းရင်းနဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေထိထိရောက်ရောက်ဆောင်ရွက်မယ်လို့အာမခံထားပါရယ်။မြန်မြန်တချို့ရဲ့အဆိုအရဖြစ်ရဆိုကြီးမကြုံခင်ကကျိုးဒရားရဲ့အလဲပိုင်းလောက်မှာလူတော်တော်များများကခုံပေါက်တာဒရားကိုအလွန်ကျွံရင်းရိုင်လှုပ်ခေါင်းလုပ်နေတာတွေတွေ့ခဲ့ကြောင်းလည်းသိရပါဗျ။